ကျွန်တော်ရဲ့အသက်40ပြည့်တဲ့မွေးနေ့ရောက်ဖို့အတွက်38ရက်ပဲလိုပါတော့တယ်ကျွန်တော်ဘဝမှာဘုရားသခင်ပြုတဲ့အမှုတွေကြုံခဲ့ရတဲ့အရာတွေအတွေ့အကြုံတွေဘုရားသခင်ချတဲ့အုံမြင့်တွေကိုကျွန်တော်ပြန်သက်သေခံပါတယ်တဘဝလုံးမှာတေချာပြောနိုင်တဲ့အရာတစ်ခုကတော့ကျွန်တော်ကိုးကွယ်တဲ့ယေရှုခရစ်တော်ဘုရားသိကောင်းနေတယ်သူကသိပြီးတော့ကျွန်တော်တို့ကိုချစ်တယ်ကျွန်တော်တို့ကိုတကယ်ပဲဆွဲခေါ်တယ်သူရဲ့ဆွဲခေါ်ခြင်းသူရဲ့စိတ်ရှိခြင်းနဲ့ဂယုဏသာမပိုင်ဒီနေရာမှာမတည့်ရက်စရာဘာအကြောင်းမှမရှိပါဘူးလုံးဝမရှိပါဘူးဒီနေ့လေကျွန်တော်ရဲ့เนาะပြောင်းလဲကစားအတွေ့အကြုံเนาะကျွန်တော်အဲ့ဒီနေရာနေအနေငယ်ပြချင်တယ်လူငယ်တယောက်16နှစ်သားမှစပြီးအမှုတော်ဆောင်တယ်မလွယ်ပါဘူးအရေးကြီးဆုံးကဘာလဲဆိုကျွန်တော်ရဲ့ခံစားချက်ကျွန်တော်ရဲ့အထဲမှာရှိတဲ့ခံစားချက်နဲ့တိုက်ပွဲဝင်ရတာပါဆိုလူငယ်တွေဘာကြောင့်မအောင်မြင်ရတယ်လဲဆိုတော့ကျွန်တော်တို့ကခံယူချက်နဲ့မသွားဘူးခံစားချက်နဲ့သွားတယ်။ရောက်ကျွန်တော်က6နှစ်တည်းမှစပြီးတော့အမှုတော်ဆောင်တဲ့အခါမှာကျွန်တော်ဆုံးဖြတ်ချက်ကဘာလဲဆိုတော့ငါဘယ်တော့မှခံစားချက်နောက်မလိုက်ဘူးငါခံယူချက်နောက်လိုက်မယ်။ခံယူချက်ဆိုတာဘာလဲယူလေးပါပဲကိုယ့်ရဲ့ဆုံးဖြတ်ချက်ငါတနည်းကျရင်ငါဘယ်ပန်းတိုင်ရောက်ရမလဲငါပုံမှန်ထားတဲ့ဘုရားသခင်အလိုတော်ဘာငါ့ကိုဘုရားပေးတဲ့အိမ်မက်ကယူပိုင်အောင်အဲ့ဒီကိုငါအရောက်လမ်းမယ်ဘာပဲကြုံကြုံငါတွားဟုတ်သွားမယ်အဲ့ဒါခံယူချက်ပဲဘလို့ပဲလွယ်လွယ်ခက်ခက်သွားမယ်ကျွန်တော်တခါလေးကြာရင်ဘာမှုတဲ့ခံစားချက်လေးရလေမတ်တာပါညီကောင်မတော်မနေဘာမဟုတ်တဲ့ခံစားချက်လေးတွေကလွယ်တဲ့အရောင်ခတ်သွားတယ်ခံယူချက်နဲ့မတွားဘူးဆိုရင်လူငယ်ဘဝမှာခံစားချက်ကကျွန်တော်တို့ကိုလွှမ်းမိုးတယ်အဲ့ခံစားချက်တွေမှာဘာတွေလဲပါလဲဆိုတော့တမိစားကိစ္စတွေလဲပါတယ်အဲ့ဒီခံစားချက်တွေဝင်လာရင်လူတစ်ယောက်ကအောင်မြင်မှုမလွယ်တော့လူတယောက်ကထိတ်ဆုံးရောက်ဖို့မလွယ်တော့ခံစားချက်ရောက်စမိုင်း Joyce Mia ကဘာပြောလဲဆိုတော့ကျွန်တော်တို့ရဲ့နံပါတ်1ရန်သူဟာစာတန်မဟုတ်ဘူးလေကျွန်တော်တို့ရဲ့နံပါတ်1ရန်သူဟာကျွန်တော်တို့ရဲ့ခံစားချက်ပဲကျွန်တော်တို့ရဲ့ခံစားချက်ပဲဆိုတော့ကျွန်တော်စပြီးအမှုတော်ဆောင်တဲ့အခါကျွန်တော်ဆုံးဖြတ်တယ်ဝိညာဉ်ကြီးရနဲ့ကြံတဲ့ဘာအရေးနဲ့မှမရောခံစားချက်နဲ့မရောဝိညာဉ်ကြီးရမှတ်ထားပါစိတ်ထဲကနေလိုရတာမဟုတ်ဝိညာဉ်ထဲကနေလိုရတာဝိညာဉ်ကြီးရဆိုတာအမှုတော်မြတ်ဆိုတာကစိတ်ပိုင်းဆိုင်ရာရဲ့ဥဆောင်မှုနဲ့မတူဘူးဝိညာဉ်အထက်ကနေပြီးတော့တန့်ရှင်းသောဝိညာဉ်တွေလမ်းပြမှုနဲ့ပွားတာအဲ့ဒါကိုကြွေးပြမှုလို့တော့ကျွန်တော်ဆုံးဖြတ်တယ်အမှုတော်ပြမှာလုံနေရင်းနဲ့ခံစားချက်နဲ့ဘယ်တော့မှမရောဘူးလို့ဆုံးဖြတ်တယ်အဲ့တော့အဲ့ဒီမှာဘာလဲပါလဲတမိစားကိစ္စလေးပါတယ်တမိစားကိစ္စလေးပါအဲ့တော့ကျွန်တော်ကုစကုမှာကျွန်တော်ညောင်းတက်ပါတယ်ဆယ်တန်းဖြည့်ပြီးတဲ့အခါမှာကျွန်တော်ညောင်းတက်တယ်ကုလာနော်ကျွန်တော်ညောင်းတက်တဲ့အခါမှာကျွန်တော်ရေးဆုံးဖြတ်ချက်ကဘာလဲဆိုတော့ငါဒီမှာနှုတ်ကပတ်တော်နားထောင်မှုလာတယ်နှုတ်ကပတ်တော်ခံယူမှုလာတယ်လက်တွေ့အသက်ရှင်မှုလာတယ်ကြောက်ဒီဟာကာလအတွင်းမှာငါဝိညာဉ်ကြီးရနဲ့အခြားအချစ်ကြီးတို့နော်ဟိုတခါလေးဆိုရှယ်လူမှုကြီးတို့ဘာကိစ္စနဲ့မှငါမရောကြောက်ကျွန်တော်ငွေချင်းအများကြီးလည်းမထားဘူးကျွန်တော်တို့ကျွန်တော်ကြောင့်ကိုးလာလုံးပြီးသွားတယ်ငွေချင်း၃ယောက်ပဲရှိတယ်အများကြီးအားလုံးတိတယ်တွေ့တယ်ဒါပေမဲ့တကယ်ကိုအတွင်းကြကြပေါင်းပြီးခင်တာ၃ယောက်ပဲရှိတယ်ဟုတ်လို့ဆိုတော့တခါကျွန်တော်တို့ကအရန်တငယ်ချင်းတွေများအချိန်ဟိုတောင်းတဲ့တရားအရန်ဆိုရှယ်များသွားခက်စပရစ်ချာကြားသွားတယ်အဲ့တော့ကျွန်တော်တည်တယ်အရောက်ကျွန်တော်ဆုံးဖြတ်တယ်ငါအများကြီးနဲ့မပေါင်းအများကြီးနဲ့ငါဟီလီကာလာလောက်ဖို့အချိန်ကမရှိဘူးကျွန်တော်ဒီယူလာတာကဝิญဉ်ကြီးအတွက်ပဲလာတာလူမှုရေးလူတွေနဲ့တော့တိဆောက်ဖို့လာတာမဟုတ်ဘူးနောက်ကျွန်တော်ဒီ6လအတွင်းမှာကြောင်းတက်တဲ့ကာလလေးမှာနှုတ်ကပတ်တော်ကိုပဲအာယုံဆိုင်ချင်တဲ့တော့ငါဒီကျန်တဲ့ကြောင်းအစအဆုံးကြောင်းဆင်းသွားတဲ့အထင်ကလုံးဝကြီးစားမထားဘူးလုံးဝကြီးစားမတော့အဲ့ဒါကျွန်တော်ရေးဆုံးဖြတ်ချက်ဆိုတော့ဘုရားကျေးဇူးတော်ကြောင့်เนาะအဲကျွန်တော်ခံယူချက်တိုင်းပဲတကယ်ကိုလူ150လောက်ရှိတဲ့ចောင်းသားတွေဟာတခါတည်းပထမ3လအတွင်းမှာကြီးစားကြီးထားကြเนาะတခါတည်းဟိုမိတ်ဆွေတွေဖွဲ့ကြအနေနဲ့ရက်ကလူတွေကိုအချောလာတွေလဲပါတယ်เนาะကျွန်တော်နှလုံးသားကိုကျွန်တော်ပြောတယ်ငါဒီလာတာဟာဝิญဉ္ဇီရတစ်ဖက်ငါလာတာယောက်ျားမိန်းမကိစ္စလာတာမဟုတ်ဒါကြောင့်ဘာမဟုတ်တဲ့ဒီယောက်ျားမိန်းမကိစ္စနဲ့ငါ့ရဲ့ဝิญဉ္ဇီကထိခိုက်မယ်ဆိုရင်ငါဝิญဉ္ဇီကထိခိုက်မယ်ကိစ္စငါဘာတခုမှလုံးမမဟုတ်ဘူးဆိုကျွန်တော်ဆုံးဖြတ်ခဲ့တယ်။အားအမှကျွန်တော်အရန်သဘောကျတဲ့တငယ်ချင်းတယောက်ရှိခဲ့တယ်။သူဆိုရင်တကယ်တော်တယ်အရေးချင်းရှိတယ်။နော်တကယ်ကိုမတ်စုရေးတာလည်းအရန်တော်တယ်။နော်အဲ့တော့ကျွန်တော်တို့ကတော့သူ့ရှိမှနော်အမြဲတမ်းစာမီးနေရတဲ့လူတယောက်၃လလုံးလုံးအရန်ကောင်းတဲ့အချစ်ရေးဝင်လာတဲ့အခါဖြစ်သွားလဲဆိုတော့စာပိုင်းမှာစိတ်ဝင်စားတော့နော်ဝิญဉ္ဇီကမှစိတ်ဝင်စားတော့နှုတ်ကပတ်တော်မှာစိတ်ဝင်စားတော့အဲ့ဒါကျွန်တော်တို့ဘဝမှာတကယ်ရည်ကြီးတယောက်လူငယ်တွေကျွန်တော်အားပေးချင်တယ်ဝิญဉ္ဇီကလုတ်တဲ့အချိန်မှာခံစားချက်တွေတမိစားကိစ္စတွေကျွန်တော်သတိထားဖို့လိုတယ်
အဲ့ဒီခါနဲ့မယောပလိုက်နဲ့ချို့လူငယ်တွေဘုရားသခင်အလားလာလည်းရှိတယ်ယူပါုံလည်းရှိတယ်ကောင်းကြီးခံစားဒါပေမဲ့ဒီသမီးကြီးစားကိစ္စနဲ့ကြီးစားထားတာနဲ့နော်ဟိုကြီးစားကိုပြန်ပို့ရတာနဲ့ကြီးစားနဲ့နော်အချိန်ယူရအဲ့တာနဲ့ပဲဘောအချိန်ကုန်သွားတယ်အဲ့တာနဲ့ပဲအချိန်ကုန်သွားတယ်သတိထားပါကြောက်ကျွန်တော်ကုလားလုံးလုံးမှာဘုရားကျေးဇူးတော်ကြောင့်ကုလားကုံတဲ့အထိဘာကြီးစားကိစ္စနဲ့မှာဘယ်မင်းကလေးဘယ်ယောက်ျားလေးနဲ့မှာမရှုပ်ခဲ့ဘာကြောက်လဲကျွန်တော်ခံယူချက်ငါဝိညာဉ်ရလို့တဲ့အခါမှာဘယ်တော့မှာအချီးကြီးဒီတမီးကြီးစားကိစ္စနဲ့မှာမရှုပ်အမှုတော်မြတ်သွားတဲ့အခါမှာလည်းအဲ့လိုပဲကျွန်တော်နေဒီသွားတယ်နော်အိမ်ဒီမှာလည်းတရတယ်သူအတင်းတော်ဒီမှာအချောလာလေးတွေတွေ့တယ်တော့ကျွန်တော်ဆုံးဖြတ်တယ်ငါအဲ့ဒီအရာတော့ငါဒီနေရာကိုလာတာမဟုတ်အကြောက်ကျွန်တော်အမှုတော်ဆောင်တဲ့ကာလမှာမင်းကလေးတယောက်နဲ့နှစ်ယောက်တည်းအပြင်သွားတာတို့တနည်းမှာထိုင်စကားပြောတာတို့နော်ဒါတခါတည်းဟိုရှောက်လေတော့တခါမှမရှိအဲကျွန်တော်ခံယူချက်ကျွန်တော်ဆုံးဖြတ်တယ်ဘာမဟုတ်တဲ့ဒီခံစားချက်နောက်ကိုလိုက်ပြီးတော့ငါဘဝတစ်ခုလုံးကငါရည်စုံအမျိုးမခံဘူးငါ့ကိုဖျားပြီးတဲ့ပန်းတိုင်ကအရောက်သွားမယ်ဒါကျွန်တော်ခံယူချက်ကျွန်တော်အမှုတော်ဆောင်တဲ့ကလူယူလေးနော်18 19ဆိုတာတကယ်နော်ဟိုအကောင်မောင်းတန်တကယ်ဟိုဒီခံစားချက်ပြင်းထန်တဲ့အခြေကျွန်တော်တို့လည်းကြုံရပါလေအသွေးသားရဲ့နော်အာတတ်မှတ်မှုတွေအသွေးသားရဲ့နော်စုံစမ်းခြင်းတွေကြုံရပါလေအမျိုးသမီးတွေရည်လာမြောင်းပေးတာတွေကျွန်တော်တို့ကြုံရတယ်မြောင်းတော့မဟုတ်ဘူး၁၀တောင်ဆောက်ပေးတဲ့အခြေတွေအများကြီးရှိတယ်အမျိုးမျိုးသွေးဆောင်နော်ပေါ်တီဖာလို့အမျိုးသမီးလိုမျိုးတကယ်ဟိုအကြီးကျယ်နော်ကျွန်တော်တို့ကိုသွေးဆောင်တဲ့အမျိုးသမီးတွေရှိခဲ့ပါတယ်ဒါပေမဲ့ကျွန်တော်အမြဲတမ်းပြောတဲ့စကားရှိတယ်ကျွန်တော်ကိုကျွန်တော်ပြန်သတိပေးတယ်ငါပေးဟင်းတစ်ခွက်နဲ့တော့ဖျားပြီးတဲ့ตาဥရောငါမလဲဘူးပေးဟင်းတစ်ခွက်နဲ့တော့ငါตาဥရမလဲဘူးကျွန်တော်တွေ့ဘူးတဲ့လူငယ်တွေရှိတကယ်တော့လေဖျားတော့တယ်စူးချီးစူးရှိတယ်ကျွန်တော်တလည်းตาဒါပေမဲ့အဲ့ဒီခံစားချက်ကိုမနိုင်ကြအောင်အဲ့ဒီခံစားချက်နောက်ကိုလိုက်သွားပြီးတော့မဘာဖြစ်သွားလဲဆိုတော့သူတို့အသက်တာမှာဖျားပြီးတဲ့ဗိတ်တိတ်ခြင်းတွေဖျားပြီးတဲ့အောင်မြင်ခြင်းတွေဖျားပြီးတဲ့ကောင်းချီးမင်္ဂလာတွေကိုပေးဟင်းနဲ့လဲမိတယ်တော့ကျွန်တော်အားပေးခြင်းနဲ့ဖျားကြည့်စလို့ကြောက်ပါဘွာကြောက်တာပေါ့ဗျာကြီးစုတော်ကြောက်ခံစားချက်ကိုကျွန်တော်တို့ဒီခံစားချက်ကိုကြီးစုတော်ကြောက်ကျွန်တော်အောင်မြင်ခဲ့တယ်ကြီးစုတော်ကြောက်အောင်မြင်ခွင့်ဖျားပေးတယ်နောက်တစ်ခါခံစားချက်နဲ့ပတ်သက်ပြီးကျွန်တော်ဗာပြပြခြင်းတော့ကျွန်တော်စပြီးတော့2000ခုနှစ်မှာမန္တလေးမှာတာဝန်ကျတယ်အဲ့ဒါကျွန်တော်အကြီးအကျယ်တော့အထုပ်ပိုးတွေပြင်သွားပြီးတော့မန္တလေးရောက်သွားတယ်ရောက်သွားပြီးတော့ဟိုလေးလျောက်အထုပ်ပဲချသည်တယ်ကျွန်တော်ဘေးတစ်ဖက်ကလူကြီးနှစ်ယောက်တော့အမှုတော်ဆောင်တင်းုံဆရာနှစ်ယောက်ကစကားပြောနေကြောက်သူတို့ကရည်ရွယ်ပြီးပြောတော့မဟုတ်ဘူးဒါပေမဲ့သူတို့ပြောနေကြတာဗာပြောလဲဆိုတော့အာဒီခေတ်လူငယ်အမှုတော်ဆောင်တွေကသုံးစားလို့မရဘူးဒီခေတ်လူငယ်အမှုတော်ဆောင်တွေကနော်ဟိုစကားနားမထောင်စသဖြင့်လူငယ်အမှုတော်ဆောင်တွေပေါ့သူတို့ရဲ့အမြင်နဲ့သူတို့ရဲ့အားမရတဲ့အရာပြောနေကျွန်တော်လည်းလူငယ်အမှုတော်ဆောင်အဲ့ဒီအချိန်မှာကျွန်တော်တက်က19 20ပဲရှိသေးတာအဲ့လည်းကျွန်တော်ကအထုပ်ပဲချရသေးတယ်နော်မန်ဒီဟိုဘက်ကအကြီးကျယ်ပြောတော့ဟာကျွန်တော်ယင်ဝောင်းတခါလဲဘာလို့ခံရလဲဆိုခါလဲကန့်လို့ခံရတယ်တခါလဲစိတ်ကြကြသွားတယ်အဲ့မှာကျွန်တော်ချက်ချင်းဆုံးဖြတ်တယ်ငါအမှုတော်ဆောင်တာလူတွေချီးမွမ်းကျင်တာကြားကျင်လို့လူတွေအားပေးတာကိုခံကျင်လို့လူတွေနော်ဟာတခါတည်းတော်တယ်ကောင်းတယ်ဟာတော့ဆက်လုပ်ပါလို့အားပေးလို့အမှုတော်ဆောင်ခဲ့တာမှမဟုတ်တာငကူရစ်စာအမှုတော်ဆောင်တဲ့မိသားစုတွေကအားမပေးဘူးအတင်းတော်ကအားမပေးဘူးပဝင်းချင်းကအားပေးတဲ့သူဆိုတာမရှိခဲ့ဘူးကြောင့်အမှုတော်ဆောင်ဆိုတာမှတ်ထားပါကြဘောလုံးပွဲလို့ဘေးနားမှာထိုင်ပြီးလက်ကုပ်တီးအားပေးမှလူတွေရှိမှမဟုတ်ဘူးအဲ့တော့အားပေးတာတွေကြားကျင်နေဆိုရင်တော့အမှုတော်မဆောင်နဲ့ကျွန်တော်အားပေးကျင်တယ်ဝေဖန်တိုက်ခိုက်မှုတွေကြုံရမယ်တခါပလေမကောင်းပြောတာအဲ့ဒီဆရာတွေကတော့သူတို့ခံစားချက်ကိုသူတို့ပြောတာပါပဲသူတို့လည်းမမားပါဘူးသူတို့မှပြဿနာရှိတဲ့ဟာတွေသူတို့ရဲ့ကျွန်တော်ကိုရည်စူးပြီးပြောတာပါဒါပေမဲ့အဲ့ဒီဘာမဟုတ်တဲ့စကားကိုစာတန်ကကျွန်တော်ကိုကြားစီဘာလို့လဲဆိုတော့စိတ်ကြောက်အောင်ကြံစီကြောက်မလားလူတွေပြောတဲ့စကားဒီကူတာနားထောင်ပြီးစိတ်ကြောက်မလို့ကျွန်တော်ဘက်မှာကုန်းကောက်ဆရာမရှိအောင်လမ်းဘေးမှာလဲတည်တဲ့အထိစိတ်ကြောက်သွားတာကြားပြီးစိတ်ကြောက်တင်တာကြားပြီးဒါပေမဲ့ကျွန်တော်ဘာဆုံးဖြတ်လဲဆိုတော့အဲ့ဒီခံစားချက်တော့မလဲဒါမှကျွန်တော်ချင်းဆုံးပြတယ်ချင်းထူတော့ပြဆုံးပြတယ်ဆူတောင်းတယ်ဖျားတခင်အဲ့ဒီထဲမှာကျွန်တော်မပါဘူးကျွန်တော်ဆူတောင်းတယ်ကျွန်တော်ကိုကြည့်ပြီးတော့အော်ဟုတ်တယ်ဒီခေတ်လူငယ်တွေဟာကောက်ရိုးမီမဟုတ်ဘူးခွေးမီကောက်ချီတောက်ဆူမဟုတ်ဘူးခဏပဲနိုးထတာမဟုတ်ဘူးဟာတခါလေစိတ်တကြွတာပဲမဟုတ်ဘူးဖျားတော်ကမှကာကုံချီးမွမ်းတာမဟုတ်တကယ်ကိုဖျားနောက်လုံးလုံးလိုက်ပြီးတော့တကယ်ကိုဖျားကိုချစ်တာပါလားတကယ်ဖျားကိုရှာတာပါလားတကယ်ဖျားယူကောက်တာပါလားကိုတော်တတိထူပါကျွန်တော်ဆိုတော့ဆက်မတာပါဝီဖန်တာတွေကြည့်ရတာတွေမကောင်းပြောတာတွေတော့တင်းကိုရှုပ်ချတာကြုံတဲ့အခါမှာစိတ်တမကြပါနဲ့စိတ်တအဲ့ဒါကအောင်မြင်သူတိုင်းကြုံရတာပါ
တင်ကြဲကြုံရတာမဟုတ်ကျွန်တော်တို့လည်းကြုံရတာမဟုတ်လူတိုင်းကြုံဒီလန်ခီးသွားတဲ့ကံကျွန်တော်တို့ကိုကိုယ်ရဲ့ယေရှုကိုယ်တိုင်ကြုံခဲ့ရတာပါနမိတ်လက္ခဏာတွေပြရဲ့တကိုးတွေပြရဲ့ဘယ်သူမှကောင်းမပြောနောက်ဆုံးကားတိုင်းအထိမင်းစင်းခဲ့ငါတို့ယုံမယ်ဆိုဝေဖန်ခဲ့ရတာပဲဒါကြောင့်ဝေဖန်ခဲ့ရတာကြုံတိုင်းစိတ်တက်ကြမယ်လူတွေကငေါ့အားမပေးကြဘူးလူတွေကငေါ့အမှုတော်ဆောင်ဖို့နော်ခွန်အားမပေးကြမှတ်တာပါလူတွေအားပေးမှလုပ်တယ်ဆိုတာကျွန်တော်တို့ကဘုရားရဲ့အမှုတော်ဆောင်မဟုတ်လူတွေကျေနပ်အောင်လုပ်တယ်ဆိုတာဘုရားရဲ့အမှုတော်ဆောင်မဟုတ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပြောလို့စိတ်တက်မကြဘူးပဲစိတ်တက်အချင်းချင်းကြောက်ရဲပူပါတယ်ကျွန်တော်ခရီးမှာအမှုတော်ဆောင်တဲ့ခါမှာငွေကြီးခက်ခဲတယ်နော်အာအကူအညီတွေမရအောင်လူတွေအကောင်ပြောချင်းမခံရဘူးကိုယ်ကဘယ်လောက်ကောင်းလုပ်လို့နော်ဂျေစုတင်မာရဲ့တယောက်မှလာမပြောကြအဲ့လောက်တိကျက်သေးတဲ့ကာလကြုံနေတာစိတ်တက်ကြတဲ့အချိန်ရှိတယ်နောက်ဆုံးကျွန်တော်အမျိုးသမီးကိုကျွန်တော်ပြပြတယ်ငါတို့အမှုတော်မဆောင်ပဲနဲ့ငါတို့စီးပွားရေးထွက်လို့ရင်ကောင်းမလားနော်အာနိုင်ငံသားမှာသူများလေးလိုပဲငါတို့စီးပွားရေးလို့ရင်ကောင်းမလားလို့ပြောမိတဲ့အချိန်လည်းရှိပါတယ်ကျွန်တော်အမျိုးသမီးကကျွန်တော်အားပေးတယ်ဒါမျိုးကလူတိုင်းကြုံရတာမဟုတ်အမှုတော်ဆောင်လို့ကြုံရတာဒါတွေကြုံမယ်ဆိုငါတို့ကြိုသိထားပြီးသားပဲရောက်ကျွန်တော်အမှုတော်ဆောင်မဲ့လူငယ်တွေကျွန်တော်မှားခြင်းတယ်ကျောက်ယေရှုကလည်းဥပမာပေးတယ်တိုက်တီတဲ့အခါမှာတဲ့နော်တိုက်ဆောက်တဲ့အခါမှာအဲ့တိုက်ဆောက်ဖို့အတွက်ကုန်ကြားစိတ်တွေကြုံမတွက်ဘူးလားတဲ့တွက်ပြီးမှဆောက်တယ်မဟုတ်လားတဲ့။ဒါကြောင့်ယေရှုခရစ်ရဲ့အဲ့ဒီအကြောင်းကိုပြောတဲ့အခါမှာနော်အရန်ကောင်းတဲ့အဲ့ဒီအကြောင်းကတပည့်တော်ကားတိုင်းထမ်းပြီးသူ့နှုတ်လိုက်ဖို့အကြောင်းကိုပြောရင်းနဲ့ဒီဥပမာကိုပေးတာ။အဲ့လိုပဲယေရှုနှုတ်လိုက်မယ်အမှုတော်ဆောင်တယ်ဒါတွေတွက်ထားဖို့လို့။ဒါကြောင့်လူငယ်အမှုတော်ဆောင်နောက်တမဲ့အမှုတော်ဆောင်တွေတွက်ထားဖို့ဝေဖန်မဲ့အရာတွေကိုတွက်ထားကြိုတွက်ထားဖို့လို့လေ။အဲ့ဒါတွေမခံနိုင်မဲနဲ့အဲ့ဒီအဖိုးကားတွေပေးရမယ်ဆိုတာမသိဘဲနဲ့အမှုတော်မဆောင်စီချင်ကျုံမဝိပနာကြုံရမယ်အထင်လွဲတာကြုံရမယ်เนาะအပြစ်တင်တာကြုံအမျိုးမျိုးကြုံရမယ်ကျွန်တော်လည်းကြုံခဲ့တာဆိုကျွန်တော်ဆိုရင်အမျိုးမျိုးကြုံခဲ့ရတယ်เนาะအထင်လွဲခံရတာတွေလည်းကြုံခဲ့ရမကောင်းပြောတာခံခံလည်းကြုံခဲ့ရကျွန်တော်စပြီးအမှုတော်ဆောင်တဲ့အချိန်မှာเนาะဟာတခါတည်းသူများလိုအမျိုးသမီးတယောက်နှောင်းနဲ့မဟုတ်အမျိုးသမီး၅ယောက်နဲ့အထင်လွဲခံရတယ်တပြိုင်တည်းမှာ၅ယောက်နဲ့ဟာဟိုတယောက်ကလည်းဟိုတယောက်နဲ့ဆွဆွဲပြီးတော့ကျွန်တော်မန္တလေးမှာအမှုတော်ဆောင်တဲ့ကအမျိုးမျိုးကြုံရဒါပေမဲ့ကျွန်တော်ခေါင်းဆောင်ကျွန်တော်မေးတယ်ဆိုလင်းအောင်အဲ့လိုသူတွေကပြောတယ်ဘေးရမှာဖျားရခင်တည်တယ်နံပါတ်1နံပါတ်2ကျွန်တော်ကိုယ်တိုင်အဲ့ဒါမှားတယ်ကျွန်တော်ဖျားနဲ့ဘယ်လိုသွားတယ်ဆိုတာအချိန်ကနေပြီးတော့အသက်ရှင်ခြင်းအပြတ်တည်ပြပါလိမ့်မယ်เนาะကျွန်တော်ကတော့ဒါမျိုးတည်င်းတက်တာလူကြီးပြောတာတော့စိတ်မကောင်းဘူးအဲ့လိုအထင်လွဲအောင်နေခဲ့မိတာရှိရင်လေခွင့်လွတ်ပါဆိုပြီးခေါင်းဆောင်ကောင်းမွန်တောင်းပန်လေကျွန်တော်တက်ရှင်ပြန်အချိန်ရမှာဖြစ်လာတက်တည်ထူလာတယ်เนาะဘယ်သူမှန်နေမှားတယ်ချုပ်ကိစ္စတွေကအခုအချိန်အဖြစ်မတော့ကျောက်ခန်းစားခြင်းတော့လိုက်ပြီးငောင်းအဲ့လိုပြောကြတယ်ဟာလားအဲ့တုန်းကသာအဲ့လိုဆုံးဖြတ်ခဲ့မယ်ငောင်းအဲ့လိုပြောကြတယ်အဲ့လိုမြင်ကြတယ်အဲ့လိုမျိုးငောင်းကိုနော်အဝေဖန်နေဆိုပြီးစိတ်တက်ကြခဲ့မယ်ဆိုရင်မကောင်းပြောတာကိုခန်းစားပြီးတော့ကျွန်တော်တို့ကအထဲမှာနေရာပေးမိမယ်ဆိုရင်ဒီနေ့ဒီဘဝဒီရောက်လာစရာအကြောင်းမရှိဘူးဒါကြောင့်စောက်တို့မှကျွန်တော်ဖတ်တာအရင်သဘောကျတယ်လှေရဲ့အပြင်မှာရေရှိတာပြဿနာမဟုတ်ဘူးလေလှိုင်းရှိတာလည်းပြဿနာမဟုတ်ဘူးနော်လေမောက်တဲ့အဓိကတရေခံကလိုင်းမဟုတ်ဘူးလေအပြင်မှာရှိတဲ့ရေပုတ်ဘူးအဲ့ဒီရေကလေထဲကိုဝင်လာပြီးတော့လေကအပေါက်လေးတိတိပေါက်ပြီးတော့ရေကစိတ်ဝင်လာပြီးဆိုရင်မကြခင်လေမြုပ်တာလေမြုပ်တာလိုင်းကြောင့်မဟုတ်ဘူးလေမြုပ်တာအပြင်မှာရှိတဲ့ရေကြောင့်မဟုတ်အထဲမှာရှိတဲ့ရေကြောင့်အဲ့လိုပါပဲလူတွေဘလောက်ဝေဖန်တယ်ဘလောက်ပြောတယ်ဘလို့နော်တိုက်ခိုက်တယ်ဘလို့ကဲ့ရဲ့တယ်ဘလို့စဲရည်တယ်အရေးမကြီးအဲ့ဒါအသိအောင်မလဲချနိုင်ဘူးအဲ့ဒီဝေဖန်နဲ့မကောင်းပြောတာအလုံးတင့်အထဲမှာနေရာပေးလိုက်ပြီတင့်အထဲမှာခံစားလိုက်ပြီတင့်အထဲမှာအဲ့ဓာတွေနဲ့ပြည့်သွားပြီဆိုရင်မကြခင်တင်မြုပ်တော့ကြောက်ဝေဖန်ပါစီလူတွေကိုစိတ်ဆိုးစရာလည်းမလိုဒေါသဖြစ်စရာလည်းမလိုမကောင်းမြင်စရာလည်းမလိုပြန်တုံ့ပြန်စရာလည်းမလိုအရေးကြီးတာပါဒါကကြုံရမယ်အဲ့ဒီအဖိုးခါကိုတထားပေးဖို့လိုတယ်တထားဖို့လိုတယ်ဆွဆွဲတာဒါတို့အလုပ်ပဲမကောင်းပြောတာဒါတို့အလုပ်ပဲတို့ကအလုပ်တို့လုပ်မယ်တင့်အလုပ်တင်လုပ်ဖို့လိုတယ်တနေ့ကျရင်အဲ့ဝေဖန်နဲ့အကဲရဲတဲ့လက်ညှိုးထိုးတဲ့လူတွေကမကြခင်မှာဖျားတခင်တင့်ကိုကောင်းချီးပေးပြီးအသုံးပြုတဲ့ချီးမြှောက်တဲ့အချိန်ရောက်ရင်တင့်ကိုနော်အာကျေးဇူးတင်တယ်ပြောတဲ့လူတွေလက်ခုပ်တီးတဲ့ပေးတဲ့လူတွေဖြစ်လာလိမ့်မယ်အဲ့ဒါကိုယုံကြည်ပါအဲ့ဒါကိုယုံကြည်ပါကျွန်တော်ဘက်မှာအမျိုးမျိုးကြုံဘူးတယ်ကျွန်တော်မကောင်းပြောတိုက်ခိုက်တဲ့လူတွေကျွန်တော်အကြီးအကျယ်အရှက်ခွဲတဲ့လူတွေကမကြခင်မှာအံ့ဩစရာကြီးကျွန်တော်ရဲ့အသင်းသားတွေဖြစ်လာကျွန်တော်ရဲ့တကယ်နော်အမာခံမိသားစုတွေဖြစ်လာတယ်ကြောက်မှတ်တာပါခံစားချက်နဲ့ဘယ်တော့မှမတော်နဲ့ဝိညာဉ်ရလို့တဲ့အခါမှာဘယ်တော့မှတခြားအရေးတွေနဲ့မရောနဲ့။သမီးစားရေငွေချေးတခြားတွေနဲ့မရောနဲ့။တခြားဟာတွေနဲ့မရောနဲ့။ဘယ်တော့မှအောင်မြင်မှာမဟုတ်ဘူး။ကြောက်ကျွန်တော်အားပေးခြင်းနဲ့။ကျွန်တော်အားပေးတော့နားထောင်ပါ။ကျွန်တော်ဘဝရဲ့အတွေ့အကြုံတွေမှာဘုရားသခင်ကခံစားချက်နဲ့မသွားစီခြင်း။ခံယူချက်နဲ့သွားစီ။ဒီနေ့ကျွန်တော်ဘုရားသခင်ကောင်းချီးပေးပြီးအသုံးပြုတဲ့လှုပ်ရွက်ချက်တွေမှာအမှုတော်ဆောင်ခါစားလူငယ်တယောက်အနေနဲ့ဝေဖန်မှုတွေခံစားချက်မကောင်းတာကြုံခဲ့ပြီးမယ်။ခံစားချက်တော့မလိုက်ပဲနဲ့
ခံယူကျွန်တော်လိုက်တဲ့ကဘုရားကကြီးကြီးမားကောင်းကြီးပေးလာတယ်။အဲတော့တင့်ကိုလည်းဘုရားအသုံးပြုခြင်းနဲ့တင့်ကိုလည်းဘုရားသူပေးထားတဲ့ယူပိုင်ုံတွေပြည့်စုံစေတယ်။တင့်ဘာလို့ဘို့လို့လဲခံယူခြင်းနဲ့သွားဖို့လို့လဲဘုရားကောင်းကြီးပါစေ။